မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့စက်တင်ဘာလ23ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ line to 16မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာနုပါဒီနေ့သတင်းတွေထဲမှာတော့ကရင်မျိုးသားအစည်းအရုံး KNU တပ်မဟာတပ်ဌာနချုပ်ရုံဟောင်းနေရာကိုစစ်ကောင်စီကတိုက်တရင်နဲ့လာရောက်ပုံကျဲသွားပါတယ်။တနင်္သာရီတိုင်းဒေသကြီးကော့တောင်မြို့နယ်ချောင်းဝရွာကဒေသခံ30ကျော်ကိုစစ်ကောင်စီတပ်ကဖမ်းဆီးသွားပါတယ်။သတင်းလွှာတွေထဲမှာတော့ KNDF လို့ခေါ်တဲ့ Greenie အမျိုးသားကာကွယ်ရေးတပ်ကနှစ်နှစ်တာကာလအတွင်းဘလို့မျိုးအောင်မြင်မှုတွေရရှိခဲ့ပါတယ်လဲဆိုတာနဲ့မွန်ပြည်နယ်ကရောဘာဇီးနှုံနဲ့အခက်ခဲတွေအကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိနေပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။မွန်ပြည်နယ်တထုံမြို့နယ်ဘေးလင်းမြို့နယ်အစပရိခိုကျေးရွာနေရှိကင်းမြို့သားစီယုံခင်ယူတမှတိဌာနချုပ်ဟောင်းနေရာကိုစစ်ကောင်စီကတိုက်လေရင်နဲ့လာရောက်ပုံကျဲထားတယ်လို့ကင်ယူတထုံခိုင်တာဝန်ရှိသူတွေကတာလွင်တိုင်းကိုပြောပါတယ်စစ်ကောင်စီတိုက်လေရင်တစည်းဟာစက်တင်ဘာ20ရက်နေ့နေ့လယ်ဆက်နိုင်ချိန်လောက်တုန်းကကင်ယူတထုံခိုင်ဌာနချုပ်ယုံဟောင်းနေရာကိုဘုံနှလုံးကျဲပြီးတိုက်ခိုက်တွားတာပါလေရင်နဲ့ပုံကျဲတိုက်ခိုက်ခဲ့တာကြောင့်အဆောက်အုံတချို့ထိခိုက်ပျက်စီးသွားပြီးလူနေထိုင်တာမရှိတော့တဲ့အတွက်ထိခိုက်တံရတာမရှိဘူးလို့ KNU တထုံခိုင်တောင်ရှိသူတို့ကပြောပါတယ်စစ်ကောင်စီရဲ့လေရင်နဲ့ပုံကျဲတိုက်ခိုက်မှုကြောင့်ပရိခိုဒေတာခန်တွေဟာစိုးရင်ကြောက်လန့်မှုတွေဖြစ်ပေါ်နေပြီးတချို့ပြည်သူတွေကပုံခိုခြင်းနဲ့ခိုင်မာတဲ့အဆောက်အုံတွေထဲပြောင်းရွှေ့နေထိုင်တာတွေရှိနေတယ်လို့သိရပါတယ်စစ်ကောင်စီဟာပြီးခဲ့တဲ့ဩဂုတ်လ24ရက်နေ့တုန်းကလည်း KNU တထုံခိုင်ဌာနချုပ်ယုံဟောင်းကိုလေရင်နှစီးနဲ့လာရောက်ပုံကျဲတိုက်ခိုက်ခဲ့တဲ့အတွက်အဆောက်အုံတချို့ထိခိုက်ပျက်စီးမှုတွေဖြစ်ပေါ်ပါတယ်တနင်္သာရီတိုင်းဒေသကြီးကော့တောင်မြို့နယ်ချောင်းဝကျေးရွာမှာနေတဲ့ဒေသခံ30ကျော်ကိုစစ်တပ်ကဖမ်းဆီးခေါ်ဆောင်သွားတယ်လို့ကော့တောင်မြို့ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကထုတ်ပြန်ပါတယ်တပ်ရင်အား50နီးပါးပါတဲ့စစ်ကောင်စီတပ်ဟာစက်တင်ဘာလ21ရက်နေ့ကချောင်းဝရွာတဲကိုလက်နက်ကြီးလက်နက်ငယ်တွေနဲ့ရန်တမ်းပစ်ခတ်ခဲ့ပြီးစစ်ကြောင်းထိုးဝင်ရောက်လာတာဖြစ်ပါတယ်စစ်ကောင်စီတပ်ရဲ့လက်နက်ကြီးနဲ့ပစ်ခတ်မှုကြောင့်အသက်60အရွယ်အမျိုးသားတယောက်ကြီးထိမှန်သေဆုံးခဲ့ပြီးရွာထဲမှာကျန်ရှိနေတဲ့ဒေသခံ30ကျော်ကိုဖမ်းဆီးခေါ်ဆောင်သွားတာဖြစ်ပါတယ်ကချင်ပြည်နယ်မြစ်ကျင်းနားမြို့နယ်တံဖဲကျေးရွာကိတ်မှာစစ်ကောင်စီတပ်တွေဟာပူရာအိုဘက်ကနေဆင်းလာတဲ့ခရီးတဲတွေထဲကလူငယ်10ယောက်ကျော်ကိုဖမ်းဆီးသွားတယ်လို့ဒေသခံတွေကပြောပါတယ်စက်တင်ဘာ21ရက်နေ့မြစ်ကျင်းနားကနေပူရာအိုဘက်ကိုတက်သွားတဲ့ခရီးတဲတွေကိုစစ်တပ်ကပူရာအိုဘက်အဆက်မသွားခိုင်းတာကြောင့်ခရီးတဲတွေအားလုံးမြစ်ကျင်းနားဘက်ကိုပြန်ဆင်းလာချိန်တံဖဲရွာအဝင်စစ်တပ်စခန်းအယောက်မှာရှိတဲ့စစ်တပ်ကိတ်ကလူငယ်တွေကိုရွေးပြီးဖမ်းဆီးသွားတာဖြစ်တယ်လို့ဒေသခံတယောက်ကပြောပါတယ်ဖမ်းစီခံသွားရတဲ့လူငယ်တွေဟာပဒူပေပါတွေဖြစ်ကြတယ်ဆိုတာကိုအသေးစိတ်မသိရသေးပါဘူးမြစ်ကြီးနားဆွန်ဘရာဘုံလမ်းပေါ်မှာသူတို့ချောင်းနှားမှာရှိတဲ့စစ်တပ်စခန်းကို KIA နဲ့ PDF ပူးပေါင်းတပ်ကစက်တင်ဘာ20ရက်နေ့တုန်းကတွားရောက်တိုက်ခိုက်သိမ်းပိုက်ပြီးစစ်တပ်ဘက်ကအထိနာခဲ့တာပါတကြောင်မြစ်ကြီးနားပူတာအိုလမ်းသွားလာခွင့်ကိုပိတ်ထားတာလည်းဖြစ်တယ်လို့ပူတာအိုဘက်ကိုတက်လာတဲ့ခရီးတဲတွေကိုလည်းပြန်ခောက်ခိုင်းနေတာဖြစ်တယ်လို့တံဖရဲဒေတာခန်တွေကပြောပါတယ်။ကရင်ပြည်နယ်ရဲ့လုံခြုံရေးနဲ့နယ်စပ်ရေးဝန်ကြီးကိုအခုလဇန်ပိုင်းအတွင်းအပြောင်းအလဲပြုလုပ်လိုက်ပြန်နောက်ဖအံမျိုးလိုင်းပွဲမျိုးနဲ့ပိုင်းကြုံမျိုးတွေမှာလမ်းသွားလမ်းလာတွေကိုတင်းတင်းကြပ်ကြပ်စစ်ဆေးမှုတွေပို့ပြီးတော့လုပ်လာတယ်လို့မျိုးကန်တွေကပြောပါတယ်။စက်တမလာတရက်နေ့ကအရင်ပြည်နယ်လုံနယ်ဝန်ကြီးဘူမူကြီးမျိုးမင်းအောင်အစားဘူမူကြီးမင်းသူကျော်ကိုစစ်ကောင်စီကအပြောင်းအလဲပြုလုပ်လိုက်ပြန်နောက်အဖမ်းအစီအစစ်ဆေးတွေများလာပြီးဖအန်းလိုင်းပွဲပိုင်ကျုံစားရဲမြို့၃မြို့ကဒေသခံ၈ယောက်ဖမ်းဆီးခံလိုက်ရတယ်လို့စစ်ကောင်စီနဲ့နှိဆက်သူတယောက်ကပြောပါတယ်ဖမ်းဆီးစစ်ဆေးခံရတဲ့သူတွေကတော့ဖအန်းမြို့ကန်၄ယောက်လိုင်းပွဲမြို့ပေါ်ကဒေသခံ၃ယောက်နဲ့ပိုင်ကျုံမြို့ဒေသခံ၁ယောက်တို့ဖြစ်ကြပါတယ်သူတို့တွေဟာအခုချိန်ထိပြန်ပြီးတော့မလွတ်လာချသေးဘူးလို့လည်းနှိဆက်သူတွေကပြောပါတယ်အခုလိုမျိုးဖမ်းဆီးစစ်ဆေးမှုတွေကိုပို့ပြီးတော့လုပ်လာတာကြောင့်ဒေသခံတွေအနေနဲ့ကျန်းမာရေးဆိုင်ရာကိစ္စရပ်တွေရောင်းဝယ်ရေးလုပ်ငန်းတွေလှုပ်ဆောင်ဖို့သွားလာရေးအခက်အခဲတွေရှိလာသလိုမှားယွင်းဖမ်းဆီးခံရမှာကိုစိုးရိမ်နေကြပြီးကျေးရွာရက်ကွက်ထောက်ခံစာတွေလုပ်ပြီးတော့သွားလာနေရတယ်လို့ပိုင်ကြုံမြို့ကန်နော်အေးကပြောပါတယ်
ပြည်နယ်လုံးနယ်ဝင်ကြီးအပြောင်းအလဲပြုလုပ်ပြန်နောက်ဖမ်းဆီးစစ်ဆေးခံရမှုတွေပိုပြီးတော့ဖြစ်ပွားလာသလို ကရင်နီဘီကစစ်ပေးဆောင်ဦးရေမြားနဲ့စစ်ဆောင်စခန်းတချို့မှာစာနာရိတ်ခါတွေကိုဦးစားပေးစနစ်နဲ့ပြန့်ဝင်နေတာကြောင့်တချို့စစ်ပေးဆောင်တွေဟာအခက်အခဲကြုံတွေ့နေရတယ်လို့သိရပါတယ်စစ်ပေးဆောင်ကူညီရေးအဖွဲ့တွေရန်ပုံငွေရရှိရေးနည်းလာတယ်လို့စစ်ပေးဆောင်လူဦးရေတွေမြားလာတဲ့အတွက်အခုလိုဦးစားပေးဝေရတဲ့စနစ်ကိုပြုလုပ်လာကြတာဖြစ်တယ်လို့တာဝန်ရှိသူတွေကပြောပါတယ် BNI Radio ရက်နေ့စဉ်သတင်းအစီအစဉ်မှာဖြစ်ပါတယ်ဒီအစီအစသ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်9:00နာရီဆက်9မိနစ်ကနေ9:00ခွဲအထိ9:00မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါကရားဂရင်းနီပြည်မှာစစ်ရေးလှုပ်ရှားနေပြီးစစ်ကောင်စီကိုတော်လန်တိုက်ပွဲဝင်နေတဲ့ဂရင်းနီအမျိုးသားများကာကွယ်ရေးတပ် KNDF ဟာတော်လန်ရေးကာလ2နှစ်ကျော်အတွင်းခေတ်မီလက်နက်တွေနဲ့တပ်ရင်းပေါင်း21ရင်းကိုဖွဲ့စည်းနိုင်ခဲ့တဲ့အပြင်တိုက်ပွဲပေါင်းများစွာမှာလည်းအောင်မြင်မှုရရှိခဲ့တယ်လို့ဆိုပါတယ်ဒါအပြင် Grenadier တပ်မတော် KA အပါအဝင်တခြားတော်လန်ရေးပူးပေါင်းတပ်တွေနဲ့အတူပြည်내ရဲ့နယ်မြေ60ရာခိုင်နှုန်းကျော်ကိုလည်းထိန်းချုပ်ထားနိုင်ပြီလို့ဆိုပါတယ်မြေပြင်ကတိုက်ပွဲတွေအကြောင်းလက်ရှိ KNDF တပ်ရင်းရဲ့အခြေအနေတွေအကြောင်းသတင်းနယ်မီဒီယာကွန်ရက်သတင်းဌာနကကုဆော့ပွဲရတင်ဆက်ပေးထားပါတယ် လက်နက်ကတော်လန်ရေးစတင်ချိန်ကနေအခုချိန်ထိနှစ်နှစ်ကျော်ကာလထဲမှာတော့စစ်ကောင်စီတပ်ရဲ့ရှစ်တန်းစခန်းပေါင်း10ခုကိုဂရင်းနီပူပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ထားနိုင်တဲ့အပြင်စစ်တပ်ထိုင်နေကြစစ်ဆေးရေးဂိတ်ချို့ကိုပါသိမ်းပိုက်နိုင်ခဲ့ပြီးလက်ရှိ KNDF ရဲ့အခြေအနေနဲ့ပတ်သက်လို့KNDF ဒုစစ်ဦးစီးချုပ်မာဝီကအခုလိုပြောပါတယ်ကျွန်တော်တို့စစ်ရေးရာကတော့ကျွန်တော်တို့ကဘာမှမရှိတဲ့ အခြေအနေစကားရတဲ့လူတွေဖြစ်တယ်လက်ထက်မှာဘာမှမရှိဘူးဓာတ်တူတစ်ချောင်းတောင်မရှိသေးတဲ့လူတွေကအခုချိန်မှာ progress တွေဖြစ်လာတယ် KNDF နေနဲ့ဆိုရင်ဒါစက်ရင်တက်ဖွဲ့ဒါနဲ့ဆက်တရင်ကျွန်တော်တို့ဖွဲ့စည်းနိုင်တယ် plus အခြားသောအထောက်အပံ့ဖွဲ့တွေပေါ့လေနော် commando ဖွဲ့တွေလိုမျိုး force လိုမျိုး artillery force လိုမျိုးပေါ့နော်ဒါမျိုးတွေ ပြီးရင် drone တွေအဲ့လိုမျိုးတွေပေါ့နော်ဒါမျိုးတွေနဲ့ကျွန်တော်တို့ ဖွဲ့စည်းလာနိုင်တဲ့ဟာတွေရှိတယ်အဲ့ဒီလိုဖွဲ့စည်းလာတဲ့တပ်ဖွဲ့တွေတပ်ရင်းတွေကိုလည်းဒါတပ်ဖွဲ့ကိုတိုးနိုင်တဲ့တပ်ဖွဲ့အကြီးကြီးမားမားပေါ့စစ်ကောင်စီကလည်းအင်အားကြီးကြီးမားမားနဲ့ကိုယ်ဖက်ကလည်းအဲ့ဒီထိုးလာတဲ့ဟာကိုအင်အားခုနဲ့ပြန်ပြီးတော့မှဒေါ်လန်ကာကွယ်နိုင်တဲ့အင်အားတွေအကြီးတိုးတက်လာတဲ့ဟာကတော့ဒါကျွန်တော်တို့ရလက်ကောင်းနေတဲ့အစီအရာရလက်ကောင
Pueri Tema, Sigonsi Tepawi, Yau Tiat said the Songabi, Yau Lizard your ticket den Yashi Kedelo, KNDF Gasubare, Eri Tepawi Tema, Sitopan Ton Yaguba, Pansina Gabi, Lenning a Sangalene, Lenegi to let Bawin, says a Kayan regular Tinsina and Kedelu Piobare, Tepemaro, Sigonsi Taga, Augusta Dreama, Lejon Takamu Chain, Lizan Yachin Pilo Kaya, Eri Lejon Takamu Jang. Pidu Tiauti Song Kabi, Lenegina Picket Takamujaule, Pidu Neo Temente Song Kabare, Dabi, Sigonsi Taga Drone, Layo Taka Keretre, Cling it, Toyo Tigay de Yashi Kabare. The Nitema General Yampin Tane Taquere, Nai Tikere, the Latin Marada, the Mosso Fuso, Calamaji, the Shama, Pinne, Taquere, Shire. Messetama, Pinny, Harry,
So the scenario of Jintan Zong Chibiro Ma Li Chang Tai Kai De Muri O Da Lena Chi Swipe Di Motor Swipe Di O Long Ni De Chin Ni Si Ga Bo Li No. So the scenario of Jintan Zong Le Pyo Pu Ro Khe Pa Re Ma Ki Lu Le So the scenario of Jintan Ni De Dwe Chom Lu Ve Bo Li No. So the Si Kong Si Pe Ka Ro Long Yin Ne To Re Tu Ma Nai Bu So Yin Ta Ma Mo Tu Si Se Pu Ke Ke Ni De So Yin Tu Li Chang Ni Ni Ai Tau Mi Ro Tai Kai De เสมีมีมาส่งช่องนี้มีอันนี้เด็กสิ่งสิ่งเดียวนี้เนี่ยสักแค่นี้นี่อะไรกูเล่นลู่ไล่อะไรเลยเลี้ยงย้อนมีบีงานนี้บ้างทุกสิ่งสิ่งมือเปลี่ยนเปลี่ยนทันเนี่ยลู่อะไรลู่มาวิ่งก็เสพเปล่าไปเลยตอนนั้นยังเราเห็นชาวบ้านไม่รู้ตอนนั้นยังเราตัวก็ไม่รู้กล้องเราบ้านไม่รู้ตัวยังสิ่งแต่ก็ไม่รู้ว่าเราพี่ในบีก็ที่เราไม่รู้ยังในเรื่องเรื่องสุดในเรื่องเรื่องกรีนิวเราตัวบ้านมาทิ้งช่องไหนหุ่นสุดเลยหาก็ตัวตัวก
ဟိုရှုံမဲမဲတဲ့ဟာမျိုးတော့ရှက်မဲမဲတဲ့ဟာမျိုးကိုလုပ်နေတယ်လို့ပဲကျွန်တော်ကတော့သုံးသပ်ချက်ပါ2023ခုနှစ်ထဲမှာတော့ကရင်ပြည်နယ်အတွင်းအခြေစိုက်တပ်ရင်းတွေဖြစ်တဲ့ဒေသကုတ်ကဲမှုစစ်ဌာနချုပ်အမှန်နဲ့စစ်စီရေးကုတ်ကဲမှုဌာနချုပ်စကခတပ်ရင်း1475တို့အပြင်တပ်မ99တပ်မ66တပ်မ101လက်အောက်ခံတပ်ရင်းနဲ့ရှမ်းပြည်နယ်ခြေစိုက်တပ်ရင်း10ရင်းစကက1478နဲ့အရှိလေပိုင်းတိုင်းရှိတပ်တချို့ကစစ်စင်ရေးတွေကိုပြင်းပြင်းထန်ထန်လှုပ်ဆောင်လာတယ်လို့ KNDF နဲ့ KMB တာဝန်ရှိသူတွေကပြောပါတယ်မွန်ပြည်နယ်မှာအဓိကလုပ်ငန်းတစ်ခုဖြစ်တဲ့ရော်ဘာလုပ်ငန်းမှာတော့ဒီနှစ်မှာရော်ဘာဈေးအထင်အတင်ရှိနေပေမဲ့တည်ယူပို့ဆောင်ရေးလုံခြုံရေးနဲ့လုပ်သားရရှိရေးတို့မှာအခက်အခဲတွေရှိနေပါတယ်။တန်လွင် time သတင်းဌာနကမင်းဟန်တလမုံကအသေးစိတ်စူးစီးတင်ဆက်ထားပါတယ်။မွန်ပြည်နယ်ရဲ့အခုနှစ်ရော်ဘာရာသီအစမှာရော်ဘာတစ်ပေါင်ကို7,900ကျော်နဲ့ဈေးဖွင့်ထားတယ်လို့ရော်ဘာလုပ်ငန်းရှင်တွေကတန်လွင်တိုင်းကိုပြောပါတယ်။ဒီနှစ်ရော်ဘာရာသီအစမှာတော့ဒေတာတင်းထွက်ရှိမှုများတဲ့ Local 3 ရော်ဘာမိုင်းကန်ပြားတစ်ပေါင်ကို7,920 Local 3 နေလန်းပြားတစ်ပေါင်ကို7,900 RSS 1 အဆင့်ရှိမိုင်းကန်ပြားကိုတော့7,840ဝန်းကျင်နဲ့ဈေးဖွင့်ထားတာပါ။ရော်ဘာလုပ်ငန်းရှင်တဦးကတော့လက်ရှိရော်ဘာဈေးနှုန်းဟာတင်းတင်းမြတ်တာတဲ့ဈေးနှုန်းတစ်ခုဖြစ်ပေမဲ့မတူညီတဲ့ဒေသတွေမှာရော်ဘာအစီးလီးဖို့အခက်အခဲရှိတယ်လို့တန်ရင်တိုင်းကိုပြောပါရတယ်။ဟိုတင်းတင်းမြတ်တာတော့ဈေးလို့တော့ကျွန်တော်မြင်ပါတယ်ခင်ဗျ။အောက်သူတွေကလည်းလက်မနာဘူးကောဟိုတာလည်းမသာဘူးပေါ့ဗျ။လက်ရှိမှာတော့ဒီနေထားတိုင်းလို့ဆိုရင်ကျွန်တော်ဘာမှတော့သိပြောရတာမရှိပါဘူး။တောင်သူတွေကတော့ချိုးနေရမှာတော့ဟိုစီးရတဲ့နေရာလေးကျွန်တော်အင်းနဲ့အဲ့ဒါစီးစီးကိုပြင်ဆင်နေတာဟိုတွေ့ရတာပေါ့။ချိုးနေကြတော့လည်းကျွန်တော်တို့စီးစီးနေရတဲ့ခါကျတော့စီးတော့ကြတယ်မတော်ရတဲ့နေရာလေးလက်ရှိကောင်းရှိတယ်နိုင်တယ်ပေါ့နော်။ကျွန်တော်တို့ကတော့ဒီနှစ်တွေပဲကျွန်တော်တို့ကတော့ဒီအချိန်မျိုးစောင့်ကြည့်ရပြီးတော့မှလုပ်ရမယ့်နေထားတစ်ခုတော့မြင်ပါတယ်ခင်ဗျ။ Robert Chanchin တွေဟာ Robert Chan လုပ်ငန်းတွေပြန်စဖို့အတွက်ကျွမ်းကျင်လုပ်သားတွေလိုက်လံခေါ်ယူနေပြီမဲ့လုတ်သားရှာပေါင်းမှုပြဿနာနဲ့ကြုံတွေ့နေရသလိုတချို့ချန်ရှင်တွေကလုတ်သားခေါ်ယူလို့မရသေးတာကြောင့်ချန်ပီယံစင်မှုတွေမလုပ်နိုင်သေးဘူးလို့ရော်ဘာဆိုက်တောင်သူတွေကဆိုကြပါတယ်။ရော်ဘာလုပ်ငန်းရှင်တဦးကလည်းအခုနှစ်ရော်ဘာရာသီမှာကုမ္ပဏီတွေအပြင်ဝယ်လက်တွေဘက်ကနေကြိုတင်မှားယူမှုတွေမရှိသလောက်နည်းပါးနေပြီးဈေးကွက်အတွင်းမှာလည်းအယောင်းဝယ်အိမ်နေတယ်လို့ပြောပါတယ်။အစားစုဒီချိန်ဆိုရောင်းဝယ်တွေစားနေပြီးကြိုပိုက်တွေချနေပြီးအမြင်တွေဝယ်နေပြီးဖောက်နဲ့တကွန်းကွန်းရှက်နေပြီးဒီမြားလေးဘယ်ကုမ္ပဏီမှလည်းမဆက်ဘူးဘယ်ဝယ်လက်မှလည်းမဆက်ဘူးကြိုပိုက်တယ်ချမှန်တိတ်မကြောင်ကုမ္ပဏီပိုင်းတွေရလေသူကကြိုပိုက်ကဟိုစဘလို့ခေါ်မှာတပိုင်းတနိုင်ဝယ်ရလုပ်တဲ့သူကလာပဲချပြီးတော့တကယ်ကုမ္ပဏီပိုင်းတထေးပိုင်းတွေကကြိုပိုက်တွေပါတယ်မချောက်ဒီချေဆိုကြိုပိုက်ချတယ်လာတယ်လေကျွန်တော်ဘာကြောင့်မချလဲဆိုတော့အန်ဒီလည်းမသိဘူးဟိုရောင်းဝယ်ဖြစ်နေလို့ရှိနေဟိုမနေ့ကလောင်နာတမားတွေလာပဲရောင်းဝယ်ရှိနေတယ်ချင်းချင်းတွေလက်တယ်မှာတော့ကိုပြမရှိတော့ရောဘာဈေးကွက်အတွင်းလက်ကျန်ရောဘာတွေကိုထိုင်းနဲ့တရုတ်နိုင်ငံတွေကဝယ်ယူမှုတွေအနေငယ်ရှိနေပြီမဲ့လုံခြုံရေးအခြေအနေနဲ့စစ်ဆေးမှုတွေတင်းကျပ်ထားတာကြောင့်တည်ယူပို့ဆောင်ရေးအတွက်အခက်အခဲရှိနေတယ်လို့ရောဘာလုပ်ငန်းရှင်တွေထံကနေသိရပါတယ်ရောဘာ site အက9သိန်းကျော်ရှိတဲ့မူမီနေဟာရောဘာချန်လုပ်ငန်းကိုနှစ်စဉ်စက်တင်ဘာလအလယ်ကနေမေလအကုန်ထိလောက်ကင်ကြတာဖြစ်ပါတယ်ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။